ဒီနေ့ကတော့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 
။ဒဏ်ရာပြဿနာတွေကြောင့်ပဲဘူရီယန်တင်းရဲ့လူစင်းမှာချန်လက်ထားခြင်းခံခဲ့ရတဲ့အခြေအနေအထိစိုးဝါမှုတွေရင်ဆိုင်ခဲ့ရပါတယ်။ပြီးခဲ့တဲ့ရာသီတုန်းကဘူရီယန်တင်းမှာပွဲထွက်ခွင့်မရရှိခဲ့ပေမဲ့စူပါဆာအဖြစ်ပါဝင်ကစားခွင့်ရရှိခဲ့တဲ့အောင်သူကဒီနှစ်မှာတော့ဒဏ်ရာပြဿနာတွေနဲ့အတူကြာဆင်းလာတဲ့ခြေဆန်းကြောင့်အရန်လူစင်းမှာတော့ပါဝင်လာခြင်းမရှိခဲ့ပါဘူး။ဒါပေမဲ့ဘူရီယန်သင်းကတော့အောင်သူကိုအသင်းမှာဆက်လက်တည်ရှိနေဖို့အတွက်တက်တန်းစာချုပ်ချုပ်ဆိုဖို့ကြိုးစားခဲ့ပေမဲ့အောင်သူကိုအားပေးကြတဲ့မြန်မာဘောရုံးချစ်ပရိသတ်တွေကတော့ပုံမှန်ပွဲထွက်ခွင့်ရရှိနိုင်တဲ့အသင်းသစ်တစ်သင်းကိုပြောင်းရွှေ့ဖို့တိုက်တွန်းခဲ့တာကြောင့်အသင်းနဲ့ညှိနှိုင်းမှုတွေအဆင်မပြေဖြစ်ခဲ့ရတယ်လို့သိရပါတယ်။ထိုင်းလျာအောင်မြင်ဆုံးကလပ်အသင်းတစ်သင်းဖြစ်တဲ့ဘူရီယန်သင်းကတော့မြန်မာပရိသတ်တွေရောချသွားမှစိုးရိမ်နေတဲ့အောင်သူကို၃နှစ်တက်တန်းရှိတဲ့စာချုပ်ချုပ်ဆိုဖို့စီစဉ်ခဲ့ပေမဲ့အောင်သူကလည်းပုံမှန်ပွဲထွက်ခွင့်မရတဲ့ဘူရီယန်သင်းမှာကစားဖို့မပျော်ရွှင်တော့သလိုပရိသတ်နဲ့မိသားစုကပါပုံမှန်ပွဲထွက်ခွင့်ရရှိမဲ့အသင်းတစ်သင်းကိုပြောင်းရွှေ့ဖို့တိုက်တွန်းခဲ့တာကြောင့်ဘူရီယန်သင်းနဲ့လမ်းခွဲဖြစ်ခဲ့တာလို့အောင်သူရဲ့မိသားစုဝင်တဦးကပြောပါတယ်။အောင်သူကိုအားပေးနေကြတဲ့မြန်မာဘောရုံးချစ်ပရိသတ်တွေကတော့လက်တလုံးမှာအေဂျင့်မရှိတဲ့အောင်သူကိုထိုင်းလီမှာပလေယာအေဂျင့်ဖြင့်ဆောင်ရွက်ပေးနေတဲ့မြန်မာ Special Agency ကကိုရဲနိုင်ဝင်းနဲ့ပူးပေါင်းဖို့တိုက်တွန်းမှုတွေရှိခဲ့ပေမဲ့အခုချိန်ထိအောင်သူဘက်ကဆက်သွယ်လာခြင်းမရှိသေးဘူးလို့သိရပါတယ်။ထိုင်းလိကလဘူရီယန်သင်းကလည်းအောင်သူနဲ့လိုင်းခွဲလိုက်တဲ့တရင်ကိုသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာဖော်ပြထားခြင်းမရှိသေးပေမဲ့ဘူရီယန်သင်းရဲ့လာမဲ့ထိုင်းလိဒုတိယကျော်ပွဲစဉ်ရဲ့လူစင်းမှာတော့အောင်သူပါဝင်လာခြင်းမရှိတော့ပါဘူး။ဒါပေမဲ့မြန်မာဘောလုံးတိုင်းဝိုင်းမှာတော့အောင်သူတယောက်ထိုင်းလိဝမ်ကလပ်အသင်းတစ်သင်းဖြစ်တဲ့ဘန်ကောက်ယူလိုက်တဲ့အသင်းကိုပြောင်းရွှေ့သွားခဲ့ပြီးတော့တရင်တွေထွက်ပေါ်ခဲ့ပေမဲ့ခုချိန်ဒီအတိပြုနိုင်ခြင်းတော့မရှိသေးပါဘူး။အောင်သူနဲ့တရင်နဲ့ထွက်ပေါ်နေတဲ့ဘန်ကောက်ယူနိုက်တက်အသင်းဟာ2020နဲ့ထိုင်းလိပထမဝက်ရာသီအပြီးမှာတော့မှတ်ပေးစရာရဲ့အဆင့်3နေရာမှာယက်တီထားနိုင်ခဲ့တဲ့အသင်းကောင်းတစ်သင်းဖြစ်ပါတယ်။အသင်းရဲ့တိုက်စစ်မှာဘရာဇီးကစားသမားရီရန်မိုတာ၊ပါလက်စတိုင်းကစားသမားမိုဟာမက်တို့အပြင်ထိုင်းလေယွေးစင်ကစားသမားအများပြားပါဝင်နေတာကြောင့်အောင်သူတယောက်ဒီအသင်းကိုရောက်ရှိလာခဲ့မယ်ဆိုရင်တော့ပွဲထွက်ခွင့်ရရှိဖို့အတွက်တိုက်ပွဲဝင်ရအောင်မှာဖြစ်ပါတယ်။ဒါကြောင့်တိုက်ဆက်မှုအောင်သူတယောက်ဘန်ကောက်ယူနိုက်တက်အသင်းကိုပြောင်းရွှေ့ပြီးဘန်ကောက်မြို့ကြီးသားဖြစ်လာမလားမဖြစ်လာဘူးလားဆိုတာကတော့မြန်မာဘောလုံးချစ်ပရိသတ်တွေနဲ့တူဆက်လက်ဆောင်မြော်ကြည့်ရှုရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဘန်ကောက်မြို့ကြီးသားဖြစ်လာဖို့သတင်းတွေထွက်နေတဲ့တိုက်ဆက်မှုအောင်သူအကြောင်းပဲဖြစ်ပါတယ်။ကြည့်ရှုအပရင်အတွက်အားလုံးကိုကျေးဇူးတင်ပါတယ်။